ရခိုင်ပြည်နယ်စစ်တွေမြို့မှာအခုလ9ရက်နေ့ကရခိုင်အရေးကိုနိုင်ငံတကာမှဝင်ရောက်မဆွတ်ဖက်ရေးဆန္ဒပြပွဲကိုစစ်တွေမြို့ကတန်ငါနဲ့ပြည်သူဦးရေ4000ကျော်ကပါဝင်ဆန္ဒပြခဲ့ပါတယ်။ဒီချင်းအဲ့ဒါဘာကြောင့်တောင်းဆိုရတယ်လဲဆိုရင်ကျမတို့ပြည်နယ်အစိုးရရောပြည်ထောင်စုအစိုးရရောပြုံးလင်းလင်းပဲပြောလိုက်မယ်။ကျမတို့ကိုဘယ်အချိန်ခါမှဒေသခံတိုင်းရင်းသားတွေကိုအသိပေးလို့လုပ်ခြင်းမရှိဘူး။ကျမတို့အပေါ်မှာပွင့်လင်းမြင်တာအောင်ချပြတာမျိုးဘာမှမတွေ့ရဘူး။မတွေ့ရတဲ့အတွက်ကျမတို့ကပြည်သူတွေရဲ့ကိုယ်စားဆန္ဒထုတ်ဖော်ပြီးတော့ကျမတို့တောင်းဆိုပေးလိုက်ရတယ်။ဒီဆန္ဒပြပွဲကိုနေ့လယ်2နာရီမှာစစ်တွေမျိုးဝင်းကဘာကွေးမှာရှိတဲ့ဘုံကြီးကျောင်းမှာစတင်ခဲ့ပြီးအဲဒီကနေမင်းပါကြီးလမ်းနဲ့လမ်းမကြီးတိုင်းချီတက်ဆန္ဒပြခဲ့ပြီးညနေ3နာရီခွဲမှာဆန္ဒပြပွဲကိုအဆုံးသတ်ခဲ့ပါတယ်။ဆန္ဒပြသူတွေကဒေသခံတိုင်းရင်းသားတွေရဲ့သဘောထားမပါဘဲဒေသအရေးကိုမဆုံးဖြတ်ဖို့နိုင်ငံသားမဟုတ်တဲ့သူတွေကိုနိုင်ငံသားအခွင့်အရေးမပေးဖို့1982ခုနှစ်နိုင်ငံသားဖြစ်မှုဥပဒေကိုအမြန်ဆုံးအကောင်အထည်ပေါ်ပေးဖို့တရားမဝင်နေထိုင်သူတွေကိုဥပဒေကြောင်းအရအမြန်ဆုံးအရေးယူပေးဖို့ဒေသခံတိုင်းရင်းသားတွေရဲ့ဆန္ဒကိုလေးစားဖို့ပင်ကလေးအရေးကင်တွယ်မှုပွင့်လင်းမြင်သာမှုရှိဖို့နဲ့1982ခုနှစ်ဥပဒေအကောင့်ထဲမပေါ်နိုင်သဖြင့်မြောက်ဦးမြို့ကယ်ဆယ်ရေးစခန်းမှာထားဖို့စတဲ့အချက်တွေကိုတောင်းဆိုခဲ့ပါတယ်။နော်ဒေသခံတိုင်းရင်းသားများဤသဘောထားမပါပဲ။ကျမတို့ဒေသအရေးကိုမဆုံးဖြတ်ပါနဲ့ဆိုပြီးတော့ကျမတို့ကဒုတိယအချက်မှာတင်ပေးထားတယ်။တတိယအချက်ကတော့ကျမတို့ကနိုင်ငံသားမဟုတ်သူများကိုနိုင်ငံသားအခွင့်အရေးမပေးပါနဲ့ဆိုတာကတော့နိုင်ငံတကာလည်းပြန်ကြည့်လို့ရတယ်ကျမတို့ကဘာကြီးလည်းကြည့်လို့ရတယ်။ဘာကြောင့်လဲဆိုဘယ်နိုင်ငံမှာပဲဖြစ်ဖြစ်နိုင်ငံသားမဟုတ်တဲ့လူတွေကိုအများရန်ခွဲခြားပြီးဆက်ဆံနေတယ်ဆိုတာကျမတို့အနေနဲ့မီဒီယာတွေထဲမှာလည်းတွေ့တယ်ကိုရစ်ကြုံမှုတဲ့လူတွေရဲ့သတင်းစကားလည်းအများကြီးကြားမှုတဲ့အတွက်ကျမတို့ရခိုင်ပြည်နယ်မှာလည်းပဲနိုင်ငံသားမဟုတ်သူတွေကိုနိုင်ငံသားအခွင့်အရေးတွေပေးဖို့ကျမတို့ကမလိုအပ်ဘူးလို့ကျမတို့ကပြည်သူတွေကအလုံးကထင်မြင်ချက်ရှိတယ်။ဒီဆန္ဒပြပွဲကိုအစိုးရရဲ့ခွင့်ပြုချက်မရဘဲပြတဲ့အတွက်ဥဆောင်သူတွေဖြစ်တဲ့ရခိုင်အမျိုးသမီးကွန်ရက်မှဥက္ကဋ္ဌတော်ညူအေးနဲ့ဦးကျော်စိုးဦးတို့ကိုစီတန်းလက်လည်ခွင့်ဥပဒေချိုးဖောက်မှုပုံမှန်ဆက်ရှင်နဲ့စစ်တွေအမှတ်တရရဲစခန်းကတရားစွဲဆိုခဲ့ပြီးသူတို့ကိုအာမခံနဲ့ပြန်လှုပ်ပေးလိုက်ပြီးလို့သိရပါတယ်။အဲ့ဒီနေ့ကဆန္ဒပြပွဲတွေကိုစစ်တွေအပြင်မြောက်ဦးနဲ့ကြောက်တော်မြို့တွေမှာလည်းပြုလုပ်ခဲ့ကြောင်းသိရပါတယ်။လာမယ့်မတ်လ10ရက်နေ့မှာတော့အာဏာပိုင်တွေရဲ့ခွင့်ပြုချက်နဲ့ရသစ်တောင်မှာလည်းဆန္ဒပြအောင်မှာဖြစ်ကြောင်းသိရပါတယ်ရှင်။